Halo. Halo, Mbak. Minal maafnya. Oke, salam ya, dong. Yamaha PSA 47 အကြောင်းကိုကျွန်တော်ကျူတိုရီယယ်တည်တယ်လောက်ပြောပြမှာဖြစ်ပါတယ်ခါမှမတီးဘူးသေးပါဘူးကျွန်တော်ပြောပြမှာဖြစ်ပါတယ်အဲ့တော့စလိုက်မယ်နော်အဲ့တော့တပတ်ချက် accompaniment စတိုင်လစ်ဆိုတာကတော့အဲ့ဒုချက်ဒုချက် drum တွေရဲ့မျိုးစားတွေပေါ့နော် raw လား disco လား pop လား rock လားအကိုကျိုင်းတဲ့တရားကိုရွေးချယ်လို့ရပါတယ်တဲ့နော်နံပါတ်ကလေးတွေနဲ့နော်အဲ့နံပါတ်69တွေရှိပါတယ်နော်3ည3ညနဲ့အဲ့တော့အားလေးတွေကို drum style လေးတွေကိုရွေးချယ်ရင်ဘာလုပ်ရမလဲဒီအောက်မှာရှိတဲ့ accompaniment style select ဆိုတဲ့ခလုတ်လေးကိုအသုံးပြုမှာဖြစ်ပါတယ်နော်နည်းနည်းဟို85နဲ့86တို့ချင်းအပေါင်းတို့လေးနဲ့ကစားမယ်နော်ဒီမှာကဏ္ဍလေးအရင်းကျသေးတော့လည်းမ36တို့45အဲ့လိုပြောင်းလိုက်မယ်ပေါ့နော်အဲ style တွေကိုအဲ့လိုရွေးချယ်လို့ရပါတယ်အဲ့တော့ကိုပြောင်းလဲလိုက်တဲ့နံပါတ်လေးတွေကိုဟောရီယာကော်ပိုနီမတ်စတိုင်လစ်ဆိုတော့ဒိုင်ဒီတိုင်ခွဲလေးမှာကြည့်ရမှာဖြစ်ပါတယ်ခင်ဗျာ။โอเคเนาะဒါဆိုရင်ဒီစာသားလေးလည်းနားလိုက်လောက်ပြီဒီခလုတ်လေးလည်းနားလိုက်လောက်ပြီโอเคဒီစတိုင်နေရဲ့အနေမြန်ကို drum style နေရဲ့အနေမြန်ကိုတန်ပိုဆွဲခလုတ်လေးနဲ့ကစားမှာဖြစ်ပါတယ်တန်ပိုအတိုးလျှော့ပေါ့เนาะဒီဘော်ဒင်မြန်မယ်ဒီကောင်နဲ့နှေးမယ်เนาะပြီးတော့ဒီစတိုင်နေရဲ့အတိုးအကျယ်ပေါ့เนาะအဲ့ကြဒီ volume လေးနဲ့ကစားမှာဖြစ်ပါတယ်ဒီစတိုင်နေရဲ့တို့ကျင်နေကြည်နေတာဒီဘောလုံးနဲ့ကစားမှာဖြစ်ပါတယ်เนาะအဲ့လေဒီမှာပေါ်ပေးပါမယ်တမ်ပိုနဲ့လည်းတမ်ပိုတွေပေါ်လာပါလိမ့်မယ်ခင်ဗျာတမ်ပိုတွေအနည်းငယ်နံပါတ်ကိုအတိအကျပြောင်းရင်လည်းတမ်ပိုတစ်ချက်လောက်နေပြီးတော့မှ80ကိုနှိပ်ချလိုက်ပါတော့တမ်ပိုတစ်ချက်နဲ့90လောက်နေလိုက်ပါတော့အဲ့ဒါအနည်းငယ်တွေကိုအပြောင်းလဲလုပ်တာဖြစ်ပါတယ်ခင်ဗျာဘောလုံးကိုလည်းကျွန်တော်ထင်တယ်3 9 3 9 3 9နဲ့128တင်လို့ရတယ်ခင်ဗျာအဲ့ဒါကိုကြိုက်တဲ့စတိုင်ဘောလုံးကိုထားပါခင်ဗျာเนาะဒါဆိုရလာပြီเนาะဒီချက် okay သွားပြီเนาะအဲ့တပတ်ခလုတ်ကိုရှင်းပြမယ်မကြည့်ပါအဲပါဝါဒါတော့အဖွင့်ပိတ်သိမှာပါเนาะတပတ်ကိုဖွင့်တပတ်ညာဘက်ကိုတွန်းရင် on ဘယ်ဘက်ကိုတွန်းရင်ပိတ်တာပေါ့ on ဆိုတာဖွင့်တယ် off ဆိုပိတ်တယ် master volume okay maximum minimum ညာဘက်ကိုသွားရင် maximum ဆိုကျေတာဘယ်ဘက်ကိုသွားရင်တိုးတာဖြစ်ပါတယ်ခင်ဗျာ okay ပြီးကျွန်တော်တို့ဒီ accompaniment style လေးတွေကိုကျွန်တော်တို့ style လေးနဲ့တည်ရင်ဘာလုပ်ရမလဲဆိုတော့ထားစရာ၄တစ်ရှိပါတယ်အဲ့တော့ရိုတနန်းဆန်းနေရကြီးပဲတည်ရင်တော့ off မှာထားပါအစတိုင်လေးတွေလည်းကျွန်တော်မြန်မြန်ဆိုင်ကြီးစီရင်ကျွန်တော်ထင်တယ်ဒီ single finger လဲဆိုမပြေဘူးအဲ့တော့ finger ဆိုတဲ့ဟာလေးကိုကျွန်တော်ထားမှာလို့ကျွန်တော်ထင်တယ်ဒါကို split ပေါ့နော်ဒီ nuclear တစ်ခုပဲသိကြတယ်ဗျအဲ့လိုထားမှာဒါကျွန်တော်တို့ C chord ကရင် Y ဆိုမြင်မှာပေါ့ okay ဒါလည်းနားလည်လောက်ပြီနော်အဲ့တော့ကျွန်တော်တို့ one minute တည်ကျင်ဘာလို့ရမလဲ finger ကို split လို့ချိန်ပြလိုက်ပါနော်တို့ရွှေ့ပြလိုက်ပါမြန်မာတန်ကျွန်တော်စနေရကြီးပဲပြီးရင်တော့ classical ဖြစ်ဖြစ်အဲ့လိုတည်ကျင် off မှာထားပေးပါ okay ပြီးတော့ဒီခုနကဒီ accompaniment style ရသူ၄ခုတီးပေးထားပါတယ်တဲ့ကျွန်တော်တို့ base scale core 1 core 2ရဲ့ rhythm ဒါတွေကိုမတစ်ခုခုလောက်မြှုပ်ခြင်းပါလောက်မလဲပိတ်လိုက်ပေါ့เนาะအကောင်လုံးဖွင့်ထားတော့အကောင်ဆုံးပဲတို့တစ်ခါလေး base မြှုပ်တယ်ပဲလုပ်တယ်တစ်ခါကြလဲ rhythm မြှုပ်မယ်ပေါ့เนาะအဲ့လိုကိုနှစ်သက်ရလုပ်ပါအဲ့လိုခဏဖြောက်ခြင်းပါလောက်မလဲဒီခလုတ်လေးတစ်ခုပိတ်ရမှာပေါ့เนาะကိုမမြည်သေးခြင်းနဲ့ line ကိုပိတ်လိုက်ပေါ့မြည်သေးခြင်းနဲ့ line ကိုဖွင့်တယ်လိုက်ပေါ့เนาะအဲ့တော့အကောင်လုံးဖွင့်ထားတာအကောင်ဆုံးပါပဲเนาะ okay เนาะဒါဆိုရင်ဒါလက်သိတော့ပြီအဲ့ style တွေကိုကျွန်တော်တို့ control လုပ်မယ်တစ်ဘက်ကမဆင်ခရိုနက်စတက်ဆိုတာဘာလဲဆိုတော့နှိမ့်လိုက်မှ Y ဆိုမိနေမှာပေါ့နော်အဲ့ဒါပြီးတော့တော့မရက်တော့ဘူးအဲ့ဒါကိုဆင်ခရိုနက်စတက်လို့ခေါ်ပါတယ်အဲကျွန်တော်တို့ဆိုတော့ဆင်ခရိုနက်စတက်နဲ့ပဲစတည်ပါတယ်အဲ့ဒါမှဒီဘက်ဘယ်ရောညာဆိုတဲ့နေရာလဲ Y ဆိုလဲမိအတန်လက်ထွက်ပေါ့တခါလဲဒီဘက်လက်ထက်ပေါ့နော်အဲ့ဒါအသုံးပြုပါတယ်တချို့ကလည်းအဲ့ drain နဲ့စတယ်အဲ့ဒါဒီ stack လို့ဖြစ်ပါတယ် stack လို့နှိမ့်လိုက်ရင် Y ဆိုတဲ့မမီဘဲနဲ့ drain နဲ့စပွက်လာမှာဖြစ်ပါတယ် drain တိုင်းစပြည်တယ်မှာပေါ့နော်ဟုတ်ကောရရှင်းတယ်ဆက်ကရက်စတက်ကိုနှိပ်တာဘာတီဝမ်းတမ်းမှာမမြည်သေးဘူးဘယ်ဘက်ကကော့ထောက်လိုက်မှာလဲတီဝမ်းတမ်းရထွက်လာမှာဖြစ်ပါတယ်โอเคအားလို့ရက်ရှင်ရတော့ဒီစတော့ခလုတ်ကိုနှိပ်ပါခင်ဗျာဒီမှာစတော့ခလုတ်ရှိတယ်ဆက်ကရက်ဘရိတ်ဆိုတာကဘာဆိုတော့အဲ့လိုဂျင်းတက်တက်တူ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 ဂျင်းအဲ့လိုဘရိတ်လေးရိုက်ပြီးတာဟုတ်အော်ဒီစတဲ့ကစတိုင်နဲ့လိုက်ပါတဲ့ဘရိတ်လေးသူအော်တိုလုပ်ပြီးမှာပါဗောနော်အဲ့တော့နှိပ်လိုက်ရင်ထားပြီးတော့မှလုပ်ပြီးမှာဗောနော်ဘရိတ်ဒီဘိုင်ဖမ်းရင်အဲ့ဒါအသုံးပြုမှာဖြစ်ပါတယ်ပြီးတော့phase 1 phase 2 phase 3ဆိုတာ drum ဆော့တဲ့ဟာလေးတွေပေါ့နော် phase 1ပုံစံကြာရင် phase 1ပေါ့ phase 2ပုံစံကြာရင် phase 2ပေါ့နော်အဲ phase 1ဥမာထက်ထက်တူတုတ်တုတ် share ပေါ့လား phase 2ကြတော့အဲတူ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  share သဘောပဲလား phase 3ကြတော့တူတက်တူတူတက်တက်တူတူပြန်သဘောပဲလားနော်အဲ့တော့နိုင်ငံသူစီပြည်သူကစားတာပေါ့နော်အဲ့ဒါကိုကိုနှစ်သက်တဲ့ phase လေးတွေကိုအသုံးပြုပါခင်ဗျာဒါ rolling roll roll ဆွဲလို့လည်းပြောတယ် phase လို့လည်းပြောတယ်နော် okay နော်
ကျွန်တော်တို့ဒီ keyword တွေမှာတော့ variation 1 2 3 4 ဆိုတာ style ကို row ဆွဲ